Hello ဒီနေ့မှာတော့တစ်ခွက်တည်းနဲ့မင်းကြီးမဲ့ဂုံးဆက်ကြော်လေးပြောမှာဖြစ်ပါတယ်ရှင်။ရင်းနှွေးလေးကိုစူအောင်ထားပြီးတော့ဂျင်းရဲ့စပလင်ရင်ထည့်လိုက်ပါမယ်။ခုနကစီကြောတန့်တင်ထားတဲ့ဂုံးလေးကိုထည့်ပြုတ်ပြီးတော့စားလေးနည်းငယ်ထည့်လိုက်ပါမယ်ရှင်။အကြာကြီးပြုတ်လို့တော့မရပါဘူး။သူကမာတက်လို့နည်းငယ်ပဲထားလိုက်ပါမယ်ရှင်။ခဏနေလို့ရပြီဆိုရင်သူ့ကိုဆယ်ပြီးတော့ဂုံးလေးကိုသွားပြန်နှီးပြီးတော့သူ့ကိုကြော်ဖို့ပြင်ဆင်ပါတော့မယ်ရှင်။ဦးလေးကိုစီဘူးုံထားပြီးတော့စနမုံလေးထည့်ပြီးတော့ခုနဂျင်းစပလင်ထောင်းထားတာလေးကိုထည့်တက်ပါလိုက်ပါမယ်ရှင်။ထပ်တက်ပြီးတော့ရင်ဆိုရင်တော့ပြနော်စင်းလေးနည်းငယ်ထည့်ပါမယ်။မှုလာအောင်ခဏတစ်ခုမှုလိုက်ပါမယ်ရှင်။ဝေးပြီးပါရင်ဆိုရင်တော့နည်းနည်းလေးရဲလာရင်ဂုံးထည့်လိုက်ပါမယ်ရှင်။ဂုံးလေးထည့်ပြီးရင်ဆိုရင်ငရုတ်တိခွဲချမ်းရင်မဆလာလေးရဲ့အပေါ်ကဖြူပြီးတော့ညှို့ထားလိုက်ပါမယ်ရှင်။နည်းနည်းလေးရဲလာပြီဆိုရင်သူ့ဟိုဘက်ဒီဘက်ထပ်ပြီးတော့မှုပါမယ်ရှင်။အိုးကတော့နည်းနည်းကပ်ပါလေ။စီအများကြီးမထည့်ပါဘူးရှင်စီအများကြီးထည့်ရင်ကျမရင်မျိုးသားမကြိုက်လို့ပါသားချုံမရတာတော့ဆမဂုံးလေးကိုနေပြီးတဲ့မှာတစ်ခါထည့်လိုက်ပါလေရှင်နည်းနည်းလေးကျွတ်လာပြီဆိုရင်ရပါတော့မယ်အခုဆိုရင်ဖြစ်သမင်းရမ်းမိန်နေတဲ့ဟင်းတစ်ခွက်နဲ့စားလို့ကောင်းတဲ့ဂုံးဆက်ကြော်လေးရပါပြီရှင်အားလုံးကိုကျေးဇူးတင်ပါတယ်